မြန်မာနိုင်ငံရဲ့အလားပါဆုံးရေကန်သို့မဟုတ်တောင်တန်းတွေပေါ်မှာထူးဆန်းမှုတွေဖြစ်နေတဲ့နှံရေကန်ကမ္ဘာနိုင်ငံအသီးသီးမှာအဖိုးဖြစ်မရတဲ့တံပိုးကြီးလက်ဆောင်တွေအများကြီးရှိတတ်ကြပါတယ်ဒီလက်ဆောင်တွေကဘာတွေများလဲတဘာဝကဖန်တီးပေးထားတဲ့သယံဇာတ်တွေတဘာဝအရင်းမြစ်တွေနဲ့လှပတဲ့ရှုမျောကင်းတွေပဲဖြစ်ပါတယ်ဒါဆိုခြေသေးတို့ရဲ့မြန်မာနိုင်ငံမှာရောဘာတွေရှိမလဲပြောပြစရာနေရာတွေအရာတွေမှအများကြီးပါပဲဒီလိုလက်ညှိုးထိုးမလွဲတဘာဝရဲ့အလူအလျောက်ဖြစ်တည်နေတဲ့အဖိုးတန်တွေတဲကမှတစ်ခုဖြစ်တဲ့ Reach Egan ကိုတော့အားလုံးပဲသိကြမယ်ထင်ပါတယ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Crazy အင်္ဂါနေပြီးတော့ပြန်လေကြိုဆိုလိုက်ပါတယ် Reed Yeagan ကတော့မြန်မာနိုင်ငံချင်းပြည်နယ်ဖလန်းမြို့မှာတရှိရာပဲဖြစ်ပါတယ် Reed Yeagan ကမြန်မာနိုင်ငံမှာရှိတဲ့တဘာဝရှိကန်တွေအပြင်တခြားသောနိုင်ငံအရရက်မှာရှိတဲ့တဘာဝရှိကန်တွေနဲ့မတူတမူထူးခြားလို့နေပါတယ်ဒါကတော့ရေကန်ရဲ့ပုံတံတန်ကချက်ချင်းတရားကိုဖော်ဆောင်နေတဲ့အသေးပုံတံတန်ဖြစ်တည်နေတာပါပဲဒီအချက်ကြောင့်ပဲရီရေကန်ကမြန်မာမှာဒါမကကဘာမှာပါကြော်ကြားနေရတာပါရီရေကန်ရဲ့အကန့်အမျိုးအစားကတော့တဘာဝရေကန်အမျိုးအစားဖြစ်ပြီးအလျား1.6ကီလိုမီတာအနံ3.8ကီလိုမီတာကျယ်ဝန်းတာဖြစ်ပါတယ်ပလေအကျေ2.5မိုင်ရှိတဲ့တောင်ပေါ်ရေကန်ကြီးတစ်ခုလည်းဖြစ်ပါတယ်။ရေကန်ရဲ့ area အကျေဝင်းစုစုပေါင်းကတော့832ဧကဖြစ်ပါတယ်။ရေကန်အတွင်းရေပြင်ရဲ့ပြင်းများအနက်ကတော့ပေ90ရှိပြီးတော့ကန်ရဲ့အနက်ဆုံးနေရာများမှာဆိုရင်တော့ပေ60အထိရှိပါတယ်တဲ့။အထူးသဖြင့်အိန္ဒိယမြန်မာနယ်စပ်နဲ့ပုံမနီးစပ်ပြီးနယ်စပ်မြင်းနဲ့ဆို2မိုင်သာကွာဝေးပါတယ်။ရေကန်တီရှိရာအမြင့်ကတော့ပင်လယ်မြေနှင်းပြင်အထက်ပေပေါင်း2966ပေရှိပြီးတော့အခုလိုထူးခြားစွာဖြစ်တည်နေပါတယ်။အိန္ဒိယနိုင်ငံဘက်ချမ်းမှာရှိတဲ့ဂျန်ဖိုင်းမြို့နဲ့ဆိုရင်-20သာဝေးပြီးတော့မီဆိုရမ်ပြည်နယ်မှာရှိတဲ့မြို့တော်အိုက်ဇောနဲ့လည်း-130သာဝေးတာမို့ရီရေကန်ကြီးစီကိုလာရောက်လဲပတ်သူနိုင်ငံသားသားခီးတဲ့များလဲအိန္ဒိယနိုင်ငံဘက်ကသာအလားများကြပါတယ်။ရီရေကန်ကြီးမှာလည်းဒနာယီဆန်တဲ့အထိတ်သမိုင်းကြောင်းတွေတမူထူပြီးစံပြတဲ့ယုံကြည်ချက်တွေထူးခြားချက်တွေနဲ့ပြည့်နှက်လို့နေပါတယ်။ရေကန်ပတ်ပတ်လေနဘီတရှောင်းမှာလည်းမိုးမခပင်တွေကခြံစည်းရိုးရှည်ကြီးတစ်ဖွဲရေကန်ကြီးကိုဝန်းရံကတဘာဝအလျောက်စီတန်းပေါက်ရောက်နေပါတယ်။ချင်းလူမျိုးတို့ကအဲ့ဒီမိုးမခပင်တန်းကြီးကိုသူတို့ရဲ့ယုံကြည်ချက်အရာဝိညာဉ်ခြံစည်းရိုးလို့ခင်ပွန်းတက်ပေးထားကြပါတယ်။အဲ့ဒီမိုးမခပင်တွေထက်မှဆိုရင်လေတိခွာပင်တွေကအစီအီပေါက်ရောက်နေလေးရှိပြီးတော့အင်မတန်ကိုမှမျက်စိပဓာတာဖြစ်ရပါတယ်။ရီရေကန်ကြီးရဲ့ရေအယောင်ကတော့ပြာလဲလဲချီပြာရောက်နေထားရှိပြီးတော့ကန်အတွင်းမှာလေဂျာဗျူဂျာနီနဲ့ဗေဒါတွေကလည်းအပြိုင်ဆိုင်ပွင့်ဖူးနေလေးရှိတာမို့ရီရေကန်ကြီးကတောင်ပေါ်ဒေသရဲ့စာပကြီးခြေသားလို့တောင်မှမကုံနိုင်တဲ့တဘာဝရှုကင်းကြီးတစ်ခုတစ်ဖွဲဖြစ်တည်နေပါတယ်။ရီရေကန်ကြီးရဲ့ဖြစ်တည်မှုသမိုင်းကြောင်းကလည်းအလွန်ကိုမှဒဏ္ဍာရီဆန်လာပါသေးတယ်။ဒီလိုမျိုးယုံတန်းဒဏ္ဍာရီဆန်လွန်လာတဲ့အချိန်အောင်ရေကန်ကြီးရဲ့အဲ့ဒီဖြစ်တည်မှုသမိုင်းကိုတော့ချင်းလူမျိုးတွေကဒီကနေ့တိုင်အခိုင်အမာယုံကြည်နေကြဆဲပဲဖြစ်ပါတယ်။အဲ့ဒီဖြစ်တည်မှုဒဏ္ဍာရီသမိုင်းကြောင်းရဲ့အစကတော့လွန်ခဲ့တဲ့နှစ်ပေါင်း900ကျော်600နီးပါးကာလကမီဆိုချင်းလူမျိုးတို့အခြေချနေထိုင်ခဲ့တဲ့အချိန်ကနေစတင်ခဲ့ပါတယ်။ချင်းအနွယ်ဝင်မီဆိုလူမျိုးနဲ့ဟောင်ငိုးကအနွယ်ဝင်တို့က1450ခုနှစ်ခန့်မှစတင်ကချင်းတောင်တန်းတွေပေါ်မှာမြို့ပြတီထောင်ကအခြေချနေထိုင်ခဲ့ကြသူတွေပဲဖြစ်ပါတယ်။ဒီလိုနဲ့နေထိုင်လာခဲ့ရင်တနေ့မှာတော့ဒုတိယမြောက်ဆွေးပွေးမြို့သူကြီးဟွာထန်ကအိမ်မက်တစ်ခုကိုမြင်မက်လာပါတော့တယ်။အဲ့ဒီအိမ်မက်ထဲမှာတော့ဘုန်းဆိတ်မွေးဖဖကြီးနဲ့အလွန်တရာမကိုစက်တရေအပေါင်းနဲ့ပြေဆုံးလာတဲ့နမင်းကြီးတပါးကဟွာထန်ကိုကိုယောင်ပြကငါသည်ဝိညာဉ်ဆောင်နမင်းကြီးဖူရစ်ဖြစ်ပေတယ်။တင်းတို့ရဲ့ဝိညာဉ်များအားဆောင်းရှောက်ရန်အလို့ငါငါသည်နှောင်းဖြူအသွင်ဖန်ဆင်းကကောင်းကင်ခီးဖြစ်လာခဲ့ရာတင်းတို့အရဲ့ရဲ့အနောက်မြောက်ဖက်ခီးအတန်ငယ်ဝေးတဲ့နေရာမှာနေရာတစ်ခုကိုတွေ့ရှိခဲ့ပေတယ်။ငါသည်ထိုနေရာမှာစံစားနေထိုင်ဖို့အလို့ငါထိုနေရာအားလူတို့ရဲ့အသည်နှလုံးပုံစံရှိတဲ့ရေအိုင်ကြီးတစ်ခုအဖြစ်ဖန်ဆင်းလိုက်ပေတယ်။အဲ့ဒီရေအိုင်ကြီးမှာဒီကနေ့အချိန်မှစ၍ငါကိုယ်တော်စံစားတော်မူဖြစ်တယ်လို့တည်တော်သူအားလုံးတို့ဤဝိညာဉ်သည်လည်းမဖြစ်မနေငါထံသို့လာကြရပေမည်လို့ပြောဆိုမိန့်ကြားသွားခဲ့ပါတယ်တဲ့။အဲ့ဒီအိမ်မက်အယ
ဟွာထန်တရာတို့ရဲ့မူမတ်တွေကိုဆေးလုပ်ပြီးရှေးအိုင်ကြီးကိုရှာဖွေစေခဲ့ရာမူမတ်တွေရဲ့မရမနာစူးစမ်းရှာဖွေမှုကြောင့်ခုနှစ်ရက်တိတိပြင်မြောက်တဲ့နေ့မှာပဲအဲ့ဒီရှေးအိုင်ကြီးကိုတွေ့ရှိခဲ့ကြပါတယ်အဲ့လိုတွေ့ရှိချိန်မှာအစာပြုတ်ပြီးရှေးကန်ကြီးကိုရစ်ရေကန်ရစ်တလို့စတင်ပြီးတော့ခေါ်ဆိုခဲ့ကြတာပဲဖြစ်ပါတယ် ရစ်ဆိုရာကတော့ရစ်နာမည်ကြီးကိုကိုစားပြုပြီးတော့ဒီအိုင်အယ်လ်ကတော့ရှေကန်လို့အထိပယ်ရပါတယ်ဆိုလိုရာကတော့ရစ်နာမည်ကြီးစံစားရာရှေအိုင်ဖြစ်ပါတယ်ပေါ့ရစ်ရေကန်ကြီးနဲ့ပတ်သက်ပြီးတော့မီဆိုချင်းရဲ့အယူတစ်ခုလည်းရှိပါသေးတယ်အဲ့ဒါကတော့မီဆိုချင်းတို့ဟာလူတယောက်တည်ဆုံသွားတဲ့အခါတိုင်းအဲ့ဒီတည်ဆုံသူရဲ့ဝိညာဉ်ဘဝတစ်ပါးသို့ကူးပြောင်းနိုင်ဖို့ရအတွက်နောက်ဆက်
ပါလို့အမြင်ရတဲ့နောက်မလဲပန်းကိုပန်းစင်ကြရပါတယ်။ဒါမှသာတေတူရရဲ့ဝိညာဉ်လေးဟာအတိမဝတန်တာစိတ်တွေဖြောက်ွယ်သွားပြီးဘဝတစ်စီကိုကူပြောင်းသွားနိုင်ဖို့ရအတွက်ရေကန်ကြီးအတွင်းကိုစိတ်ဖြောင်းလက်ဖြောင်းနဲ့ဆင်းသွားနိုင်ကြတယ်လို့ယုံကြည်ထားကြတာပါ။အဲဒီယုံကြည်မှုအရလဲချင်းလူမျိုးတို့မှာဖွင့်လဲရသည့်ရောက်တိုင်းရေရေကန်ကြီးကိုလာရောက်လဲပက်ကရှက်လဲနဲ့လဲဖွဲလို့မျိုးနိုင
30ကျားလေးရှိပြီးကန်အတွင်းကိုငွေအကျွေးစားရည်နဲ့အမွေနှမ်းသားတွေကိုဖက်ကျင်းကရေကန်အနီးရှိအရိတ်ကောင်းတဲ့ညောင်ပင်ကြီးအောက်မှာတရားပေးလေးရှိကြရလို့ဆိုပါရယ်ကဘာအဝဲရှိရှိသမျှရေကန်နေနဲ့မတူပဲထူးခြားနေတာတွေကတော့အသေးပုံတံဆစ်ဆစ်အနေထားရှိတဲ့တခုတည်းသောရေကန်ပဲဖြစ်ပြီးအမြင့်ပေ1900ကျော်ရှိတဲ့တောင်တန်းပေါ်မှာတည်ရှိနေတဲ့ရေကန်တစ်ခုဖြစ်နေတာပါပဲဒီအချက်တွေထက်ပိုပြီးတော့ထူးခြားတာကတော့ချင်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့ဟာခါမှာအပူချိန်ရေကန်မှတ်အောက်အနုတ်3ဒီဂရီရောက်နေချိန်ဆိုရင်တောင်မှပဲရေရေကန်ကြီးအတွင်းရှိရေတွေကထူးခြားစွာအနွေးထက်ရရှိနေခြင်းပဲဖြစ်ပါတယ်ဒါထက်ပိုပြီးထူးခြားတဲ့အံဩပွဲရာအထူးခြားဆုံးလို့ဆိုရမယ့်အချက်ကတော့ရိရေကန်ကြီးအတွင်းစီကိုချောင်းရီမြောင်းရီလဲစီးဝင်ခြင်းမရှိမိုးလဲရွာလေးရွာထားမရှိတဲ့ဒီဇင်ဘာလကုန်ပိုင်းနဲ့ဇန်နဝါရီလစန်းလိုမျိုးစောင်းနှင်းထန်ကအေးအေးထက်လွန်ခဲ့တဲ့ကာလတွေမှာဆိုရင်တော့ကန်ရီပြင်ကအလိုလျောက်နှောင့်ကြည့်နေတဲ့ခြင်းပဲဖြစ်ပါတယ်ရီရေကန်စီကိုတွားရောက်လဲပဲချင်နေဆိုရင်တော့မြန်မာနိုင်ငံကလေးမျိုးမတဆင့်ချင်းတောင်တန်းကြီးရဲ့အမြင့်ဆုံးနေရာတနေရာဖြစ်တဲ့ပေပေါင်း 8,880 အမြင့်ရှိတဲ့ကနေဒီတောင်အစင်းစင်းကိုဖျက်ချော်ပြီးတော့မှပိုင်60နီးပါးလောက်ဝေးတဲ့ဒီဒိန်မျိုးကိုရောက်မှာပဲဖြစ်ပါတယ်။ဒီဒိန်မျိုးကနေမှတဆင့်မဏိပူရမြစ်ကိုဖျက်သန်းဆောက်လုပ်ထားတဲ့မန်ဆောင်ကျိုးတားကိုဖျက်ကဒီဒိန်မျိုးရဲ့32မိုင်ခန့်အကွာမှာတည်ရှိတဲ့ရစ်ရေကန်တည်ရှိရာရစ်ခေါ်တာမျိုးကလေးကိုရောက်ရှိမှာဖြစ်ပါတယ်။ရီဒီဂန်ကိုအများဆုံးလာရောက်ကြသူတွေကတော့အိန္ဒိယနိုင်ငံဘက်မှဖြစ်ပြီးတော့အခုလိုအလားများရတာကလည်းသူတို့နဲ့ပတ်သက်ရာဆွေမျိုးသားချင်းတို့ရဲ့ဝိညာဉ်တွေကလည်းရီဒီဂန်ကြီးအတွင်းကိုလာရောက်မိခိုနေထိုင်ကြတယ်ဆိုတော့အယူအဆတရက်ကြောင့်ပဲအထွတ်မြတ်ထားရာနေရာတစ်ခုအဖြစ်လာရောက်ကြခြင်းဖြစ်ပါတယ်အခုအခါမှာဆိုရင်တော့ရီဒီဂန်ကြီးအတွင်းလာရောက်လဲပတ်သူတွေအတွက်အပျော်စီးလေတွေစီးနှင်နိုင်အောင်စီစဉ်ပေးထားခြင်းညာအိတ်တန်းတဲခုနိုင်ဖို့ရာအတွက်ဘင်္ဂလိုများစီစဉ်ပေးထားခြင်းအစရှိရာတွေကြောင့်ရီရေကန်ကြီးအတွင်းအပျော်စီးလေလာရောက်စီးနှင်းကြတဲ့အတောင်ပေါ်သားတွေအပြင်ပြားရည်စင်ခီးထွက်လာသူတွေလေလာရည်ခီးထွက်လာကြသူတွေနဲ့ပါစီကားလျက်ရှိနေပါပြီဒီလိုအဖိုးမဖြစ်နိုင်တဲ့သဘာဝအလားတရားတစ်ခုကိုပိုင်ဆိုင်ထားခြင်းကလည်းခြေတဲတို့နိုင်ငံရဲ့ခံကောင်းမှုတစ်ခုလို့ဆိုနိုင်ပါတယ်အခုလိုသဘာဝအရှုမြော်ခင်းနေရဲ့အဖိုးထံအရာတွေစီကနေတဆင့်နိုင်ငံသားဝင်ငွေထိုးပွားလာအောင်လဲစူးစမ်းနိုင်တာမို့ဒါ ው ပဲမပြည့်စည်မပြောင်းွယ်အောင်ထိန်းသိမ်းထားရမှာလဲခြေတဲတို့မြန်မာလူမျိုးတိုင်းရဲ့တာဝန်ပဲဖြစ်ပါတယ်အဆုံးထိကြိရှိပေးခဲ့ကြတဲ့အတွက်လဲပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်